အားလုံးပဲမင်္ဂလာပါရှင်ညီမနာမည်ကတော့ Handy ကျော်ဖြစ်ပါတယ်ညီမကထိုင်းနိုင်ငံထိပ်တန်းတက္ကသိုလ်တစ်ခုဖြစ်တဲ့ Panjangpura Institute of Management မှာ BBA နဲ့ဘွဲ့ရထားတဲ့အကြောင်းသူတစ်ယောက်ဖြစ်ပါတယ်ညီမရဲ့ experience တွေအရ2026-2029 intake ကိုကျောင်းတက်ဖို့စဉ်းစားနေတဲ့မောင်လေးညီမလေးရဲ့အတွက်သတင်းကောင်းလေးတစ်ခုပါချင်ပါတယ်ရှင်အဲ့ဒီသတင်းကောင်းလေးကတော့17ကြိမ်မြောက် Thailand Education ပွဲကိုလာမယ့် April 4 ရက်နေ့မှာစီယိုနာမှာကျင်းပမှာဖြစ်ပြီးတော့ယုံကြည်စိတ်ချရတဲ့ပွဲတစ်ခုဖြစ်ပါတယ်ရှင်ဒီပွဲမှာဘာရမလဲဆိုရင်တော့100%ထိ scholarship တွေကိုရရှိနိုင်မယ်အပြင်မိမိတက်ချင်တဲ့တက္ကသိုလ်တွေရဲ့ professor တွေနဲ့လည်း direct ဆက်သွယ်ခွင့်ရမှာဖြစ်ပါတယ်။ဒါအပြင်အကြောင်းပြရတဲ့အခါဘယ်လုပ်ငန်းခွင်နဲ့ဝင်သင့်လဲဆိုတဲ့ expert advice တွေကိုပါတနေရာထဲမှာရရှိမှာဖြစ်ပါတယ်ရှင်။အထူးသဖြင့် Handy ကလည်းနေ့လယ်2 နာရီကနေ3 နာရီအတွင်းကျင်းပမယ် alumni sharing session မှာ panelist တယောက်အနေနဲ့ပါဝင်မှာဖြစ်ပြီးတော့ Handy ရဲ့ experience တွေကို sharing လုပ်သွားမှာဖြစ်ပါတယ်ရှင်။ပွဲရတော့လာမယ့် April 4 ရက်နေ့မှာမနက်9 နာရီကနေညနေ4 နာရီအတွင်း Siona Hotel Grand Ballroom မှာကျင်းပမှာဖြစ်ပြီးတော့ဝင်ကြေးရတော့လုံးဝအခမဲ့ပါဆိုတော့မောင်လေးညီမလေးတို့အနေနဲ့ register လုပ်ထားဖို့တော့လိုအပ်ပါမယ်ရှင်ကိုယ့်ရဲ့အနာဂတ် career ကိုအဆင့်မြင့်မြင့်ပုံဖော်ဖို့လာမယ့် April 4 ရက်နေ့မှာအကုန်လုံးနဲ့တွေ့ကြပါရရှင်